မိန်းကလေးငယ်လေးသည်နှစ်ချိုက်စွာအိပ်ပျော်နေခဲ့သည်ရုတ်တရက်သူမ၏လက်ချောင်းလေးများကိုတစုံတစ်ခုကထိတွေ့လိုက်သလိုခံစားလိုက်ရသည်သူမ၏ခွေးလေးဖြစ်မိအထင်နှင့်လက်ကိုအသာအရာဖယ်လိုက်တော့လဲထိုအထိတွေ့မှာတစ်မျိုးကြီးဖြစ်နေသည်သူမလန့်နိုးလာသည့်အခါသူမ၏ရှေ့တဲ့တွင်အေယာမမြွေးနက်ကြီးတစ်ကောင်ကိုမြင်လိုက်ရသဖြင့်ထိတ်လန့်တုန်လှုပ်သွားတော့သည်မြွေကြီးကသူမကိုရန်ပြုတော့မည်ဟုကြောက်ရွံ့နေတော့လဲထိုမြွေကြီးသည်သူမ၏ဖျော်ရည်ခွက်ပေးတွင်သာရပ်တန့်သွားခဲ့သည်မိန်းကလေးကဖျော်ရည်တောက်ချင်လို့လားဟုမေးလိုက်ရာမြွေကြီးကခေါင်းညှိပြသည်သူမလည်းစိတ်သက်သာရသွားပြီးဖျော်ရည်တစ်ခွက်ကိုငှဲ့ပေးလိုက်သည်မြွေကြီးသည်ဖျော်ရည်တောက်ပြီးနောက်ကျေးဇူးတင်စကားဆိုကာပြန်လည်ထွက်ခွာသွားခဲ့သည်နောက်တစ်နေ့ညနေတွင်မိန်းကလေးသည်ဖျော်ရည်ကိုကြိုတင်ပြင်ဆင်ထားပြီးမှအိပ်ဆက်ခဲ့သည်မကြာမီမှာပင်မြွေနက်ကြီးသည်သူမ၏အခန်းထဲသို့ပြန်လည်ရောက်ရှိလာပြီးသူမကိုအရင်နိုးကခွင့်ပြုချက်ရမှသာဖျော်ရည်ကိုတောက်လေသည်ထက်ခါတလဲလဲအနှောက်အယှက်မခံချင်တော့သဖြင့်မိန်းကလေးသည်ခေါင်းအုံကိုယူကာဝရန်တာသို့ထွက်၍အိပ်လိုက်သည်မြွေကြီးသည်ဖျော်ရည်တောက်ပြီးပြန်ထွက်တွင်မိန်းကလေး၏အမဖြစ်သူနှင့်တက်တက်တိုးလေတော့သည်အမဖြစ်သူအခန်းထဲဝင်ကြည့်သောအခါညီမဖြစ်သူကိုမတွေ့သဖြင့်မြွေကြီးကမျိုးချလိုက်ပြီဟုထင်မှတ်ကငါညီမကိုအခုချက်ချင်းပြန်ထုတ်ပေးစမ်းဟုမြွေကြီးကိုအော်ဟစ်တော့သည်မြွေကြီးကခေါင်းခါပြသည်ကိုညှင်းဆန်သည်ဟုအထင်မှားကအမဖြစ်သူကအစွမ်းထက်လာသောမော်ပညာများဖြင့်တိုက်ခိုက်လေသည်သို့တော်လည်းသူမရှုံးနေသွားပြီးမြွေကြီး၏ပိုက်ထဲသို့မတော်တဆရောက်ရှိသွားခဲ့သည်စူညံတံများကြောင့်ညီမဖြစ်သူထွက်လာသောအခါမြွေကြီးသည်အမဖြစ်သူကိုချက်ချင်းပြန်အန်ထုတ်လိုက်သည်မမျှော်လင့်ပဲအမဖြစ်သူသည်မြွေကြီး၏ပိုက်ထဲမှတောက်ပနေသောမော်လုံးအော်တစ်လုံးကိုယူဆောင်လာခဲ့သည်ထိုမော်လုံးကိုလက်ဝယ်ရရှိသည်နှင့်တပြိုင်နက်အေယာမမြွေနက်ကြီးသည်ချစ်စရာကောင်းသောမြွေငယ်လေးဖြစ်သို့ချက်ချင်းပြောင်းလဲသွားတော့သည်သူမ၏ညီမလေးဘေးကင်းသည်ကိုမြင်ရမှသာအမဖြစ်သူစိတ်အေးသွားတော့သည်မြွေငယ်လေးသည်တနာစပွဲကြီးကသူ၏မော်လုံးကိုပြန်ပေးရန်တောင်းပန်လေသည်သို့သောအမဖြစ်သူကလိမ္မာရင်ကြေးသွားစေရန်ထိုမော်လုံးကိုရက်အနှဲငယ်တင်ထားမည်ဟုပြောလိုက်သည်အခွင့်အရေးရလိုသောမြွေငယ်လေးသည်အမဖြစ်သူ၏အခန်းတကားဝတွင်ရှက်ကိုရှက်ကန်းနှင့်ချောင်းကြည့်နေတတ်သည်အမဖြစ်သူကသူ့ကိုအခန်းထဲခေါ်ကာသူနှစ်သက်သောဖျော်ရည်ကိုတိုက်ပြီးမော်လုံးကိုပြန်ပေးလိုက်သည်မြွေကြီးသည်မော်လုံးကိုမျိုးချလိုက်သည်နှင့်တခဏအတွင်းမှာပင်အေယာမစပါးအုံးမြွေနက်ကြီးအဖြစ်ပြန်လည်ပြောင်းလဲသွားပြီးထိုမှတဆင့်ချုံမောခန့်ညသောအမျိုးသားတဦးဖြစ်သို့အသွင်ပြောင်းသွားလေသည်ထိုအမျိုးသားတွင်အဝတ်စားတစ်ခုမှမပါရှိသည်ကိုမြင်လိုက်ရသဖြင့်အမဖြစ်သူသည်ရှက်သွေးဖြာသွားကမျက်နှာကိုအမြန်ဖုံး